အခုပြောချင်တဲ့အကြောင်းကတော့ဒီ Adobe Pacemaker မှာ Arrange ဆိုတဲ့အကြောင်းပြပါတယ်လေယာဉ်တွေကို Arrange လုပ်တဲ့အကြောင်းလေးပါဒါဆိုရင်အခု file လေးကို open နဲ့ဖွင့်လိုက်ပါမယ်ကိုလိုပြီးသား file လေးကိုသွားယူပါမယ်ဒါဆိုရင်ဒီမှာဆိုရင် CM1K ဆိုပြီးစာလေးတွေရှိပါတယ်ဒီ CM1K C ကိုအပေါ်ဆုံး C အောက်ဆုံးမှတ်ထားမယ်ပြီး N ကိုအပေါ်ဆုံးမှတ် Y ကိုဒါသူ့ရဲ့ဒီလိုဆက်သွားပါမယ်ဒါကြောင့်ဆိုရင် CM1K အစင်လိုက်မဖြစ်ပါဘူးဒါလေးကိုအစင်လိုက်ဖြစ်အောင် C ပါမယ် C မဆိုရင် Arrange ဆိုသုံးပါမယ်ဒါဆိုရင် m ကိုပေါ်တင်မှာဒါဆိုရင် element တွေကဒီ arrange ဆိုတဲ့ကောင်သွားမယ် arrange ကနေပြီးတော့ဒီမှာ forward ဆိုတဲ့ကောင်ကိုယူရမယ်ဒါဆိုရင် m ကပေါ်တက်သွားပြီဒါဆိုရင် y ကပေါ်ရောက်ပြီ cmy ဒီမှာ k k ကိုလည်းအပေါ်ဆုံးတင်မှာဆိုရင် element တွေက arrange တွေကဒီကောင်ကြတော့ဒီအကုန်နောက်ဆုံးကောင်ဖြစ်နေပြီဆိုတော့ဒီမှာ backward set to form ကိုယူလို့ရပါတယ် set to form ဆိုတဲ့ကောင်ယူမယ်ဒါဆိုရင် cmy k ကအရှင်းလိုက်ဖြစ်သွားပြီနောက်ထပ် rgb ဒီကောင်လေးကိုအပေါ်တင်ကြည့်ပါမယ်ဒီကောင်ဆိုရင် r အပေါ်ဆုံးတင်မယ် element တွေကarray နဲ့က form ကိုယူမယ်ဟော rg god နောက်ဒီကောင်ရဲ့အပေါ်ထပ်တင်မယ်ဆိုတော့ element နဲ့က array နဲ့က default ကိုယူမယ်ဒါဆိုရင်ဒီဖြစ်သွားပါပြီ rgb ဆိုပြီးဒီလိုတန်းစီဖြစ်နေပါလားဆိုအောက်အောက်ဆုံးပြန်ပို့မှာဆိုရင် element နဲ့က array နဲ့က set to back ကိုပြန်ယူလို့ရတယ်အောက်ဆုံးပြန်သွားပြီဒါဆိုရင် rgb b ကိုပေါ်တင်ဖို့လိုမယ် b ကိုတင်မယ်ဆိုရင် element ကိုနှိပ်မယ် array ကိုနှိပ်မယ် array နဲ့ကနေပြီးတော့ဒီမှာ form ကိုယူရမယ်ဒါဆိုရင်အစင်လိုက်လေးဖြစ်သွားပါပြီ။ဒါဆိုရင်ဒီ layer လေးတွေကိုဒီလိုမျိုး arrange ဆိုပြီးတော့ဒီလိုမျိုး layer တွေကို arrange လုပ်လို့ရပါတယ်။ဒီ element တွေက arrange ကိုရွေးပြီးတော့ layer တွေကိုစီတန်းထားလို့ရပါတယ်။